ငါလို့အဖက်ဘက်ကပြေးဆောင်တယ်လို့ပေါ့ဘဲအချိန်ဖြစ်ဖြစ်ခေါင်းခေါက်ယူယူလို့ရတယ်မြို့နဲ့ငါနဲ့လောင်ချစ်တစ်ခုတော့လဲရနင်းနဲ့ငါနဲ့စက်တူဖွင့်တာနဲ့ကားရှိုးတော့မှာနင်းနိုင်လို့ရှိရင်ငါရှယ်ယာတွေအားလုံးမင်းအောင်ပေးနေတစ်ခုတော့ရှိရမင်းအိတ်ဆက်ရဲ့အတွင်းမှာမိမတယောက်ကမင်းအောင်ချစ်တာမင်းကြိုးစားโอเคဆယ်ယာအတွင်းရီးစားနဲ့ပြက်နေဟဲ့အဲ့တော့မလွယ်တော့ဘူးချင်တယ်နော်အမလင်ကြည့်လိုက်နော်ငါကိုယ်တိုင်ရီးစားတယောက်ကိုရအောင်ထားပြီးတော့ဆယ်ရဲ့အတွင်းမှာရအောင်ဖြတ်ပြီးတော့အိတ်ဆောင်ပေါက်ရေးပြမယ်ရုပ်ရှင်ကိုတငယ်ချင်းတော့ကြည့်သွားကြည့်လို့ဆိုပြီးလုပ်ထားအဲ့တော့အခုသူတို့တွေကအိတ်ကောင်းမကြည့်ရဘူးတဲ့ဆိုလို့ဝိညာကိုနေကြည့်ချင်တယ်ပေါ့ဘာလဲလိုက်မပြချင်လို့အင်တီတီလုပ်နေရအင်တီတီဖြစ်ပါဘူးဝိညာကြည့်ပါပေါ့ဝိညာလေဟုတ်လားဘာသားလဲချက်သားလေချက်သားBa-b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 a-